今天不会啦，元旦王。大家好，今天我要穿啥啥的哦，穿 fashion 的哦，穿东厂的恐龙裤哦。你看，今天阿里嘛压的。ထိုင်းပွဲလိုရောက်ရှိနေရပါပြီ။အဲ့တော့ဒီပွဲမှာဘာတွေရှိနေဆိုတာလိုက်ကြည့်အောင်။ဒီနေ့ပွဲလေးကတော့ရှာဖွေခန်းစားထိုင်းနိုင်ငံရဲ့အကောင်းဆုံးရသများလို့နမိပေးထားတယ်။ Time Festival in Myanmar 2024ပွဲလေးပဲဖြစ်ပါတယ်။ကျွန်တော်ကပွဲလေးကိုဆက်ဆက်ရရောက်ချင်းမှာဒီပွဲမှာလှုပ်ဆောင်ရမယ့်လုပ်ငန်းဆောင်တာတွေကိုပွဲစီစဉ်တဲ့သူများတွေကရှင်းပြရပါတယ်။ကျွန်တော်ဒီပွဲမှာတော့ဒီတန်ရှင်ဘောကတူဖြစ်တဲ့ဖိတ်ဖြစ်ကိုကျူးကျူးပါတယ်ကြာ။အားလုံးကိုဆုတောင်းပေးပါတယ်။ထိုင်းနိုင်ငံကအစားအသောက်ကုန်တွေ၊လူသုံးကုန်တွေ၊နောက်ထပ်အဝတ်အထည်၊ဖက်ရှင်တွေနဲ့အလှကုန်ပစ္စည်းတွေ၊ရေမွေးတွေကိုတနေရာထဲမှာခင်းကျင်းပြသထားတာပဲဖြစ်ပါတယ်။ကျွန်တော်ကဒီပွဲမှာထိုင်းနိုင်ငံက product တွေအကုန်လုံးကိုလာရောက်ကြည့်ရှုအားပေးတာပဲဖြစ်ပါတယ်။ဒီပွဲမှာအကောင်းဆုံးအကြိုက်ဆုံး session ကိုပြောပါဆိုလို့ရှိရင်ဒီထိုင်းနိုင်ငံကတင်သွင်းလာတဲ့ဒူဝင်းသီး၊တရက်သီး၊လိမ္မော်သီး၊မင်းကုတ်သီး၊အုံးသီးတွေကိုအမီးဆန်းကျွေးတဲ့နေရာလေးကိုကျွန်တော်ကအရင်ဝင်သဘောကျပါတယ်။ကျွန်တော်ရရောက်ချင်းမှာတရသီးလေးတစ်စိတ်ကိုအရင်စားပြီးတဲ့အချိန်မှာလိမ္မော်သီးလေးလည်းစားလိုက်ပါတယ်။ပြီးတော့ဆိုင်ရှင်ကဒွင်းသီးမွန်ထောင်းဒွင်းသီးကိုစားစေချင်တဲ့အတွက်ကျွန်တော်ကိုလက်အိတ်နဲ့ပေးပြီးတော့မွန်ထောင်းဒွင်းသီးကိုမီးဆန်းစေချင်ပါတယ်ခင်ဗျာ။ကျွန်တော်ရဲ့ဒွင်းသီးစားပြီး reaction ကတော့ဒီနေ့ဝဲလာရန်တန်ပါ။ဒွင်းသီးကအနံ့အရသာပြည့်စုံပြီးတော့ creamy ဖြစ်ပါတယ်။မွန်ထောင်းတို့ရဲ့ signature ဖြစ်တဲ့အနံ့အရသာပြည့်စုံလုံးလာပါတယ်။မွန်ထောင်းစားပြီးတဲ့အချိန်မှာထိုင်းနိုင်ငံကအုံသီးနုနုကိုမီးဖုတ်ထားတဲ့အုံရည်ကိုလည်းတောက်ခဲ့ရပါသေးတယ်ခင်ဗျာ။ပြီးသွားတဲ့အချိန်မှာလူသုံးကုန်ပစ္စည်းတွေနောက်ထပ် GMMTV ကနေရောင်းချပေးတဲ့မင်းသားတွေရဲ့ merchandise ပစ္စည်းတွေကိုလည်းကျွန်တော်ကြည့်ခဲ့ရပါတယ်။29ရက်နေ့မှာလာရောက်မဲ့စီခင်းရဲ့ရက်တောင်လေးကိုလည်းကျွန်တော်ကကြည့်ရှုခဲ့ပါတယ်။ဒီထိုင်းနိုင်ငံက product တွေအပြင်ကိုကျွန်တော်မြန်မာနိုင်ငံကအထင်ကြီးရဖြစ်တဲ့ကြောက်စီပကြီးကားတွေမြမအစားအစာတွေမြမရိုးရာအချီတဲ့လက်ရာတွေကိုလည်းမြင်တွေ့နိုင်ပါတယ်။ဆိုင်ငန်းတွေကိုလှည့်လည်ကြည့်ရှုပြီးတဲ့အချိန်မှာ stage ပေါ်ပြန်ရောက်လာပြီးတော့ဒီဆိုင်ငန်းတွေမှာရရှိခဲ့တဲ့အတွေ့အကြုံတွေကိုဝေမျှရင်းနဲ့ထိုင်းနိုင်ငံက chef နဲ့ကျွန်တော်တို့ထိုင်းရိုးရာအချိုပွဲလေးကိုတူတူပြုလုပ်တာပဲဖြစ်ပါတယ်။ဒီအချိုပွဲလေးကကျွန်တော်တို့မြန်မာအနေနဲ့ပြောရရင်မုတ်ကြာစီနဲ့တူပြီးတော့မြမရိုးရာလုတ်ပုံနဲ့ထိုင်းရိုးရာလုတ်ပုံကဆင်တူပါတယ်ဒါပေမဲ့တချို့တော့အချက်လေးတွေမှာနည်းနည်းလေးစီကွဲပြားသွားပြီးတော့အယောင်အနံ့အရသာလေးကွဲပြားသွားတာပဲဖြစ်ပါတယ်ထိုင်းရိုးရာအချိုပွဲထိုင်းမုတ်ကြာစီရတော့ဆုံးမွေးရဲ့မွမွေးအရသာဆုံဆုံလင်လင်နဲ့အတွေ့အကြုံအသစ်ကိုရရှိခဲ့ရပါတယ်ဒီဟာလေးကိုလုတ်ပြီးွားပြီဆိုတော့ကျွန်တော်တို့မီးဆန်းကြည့်ရင်းနဲ့ကျွန်တော်တင်ယူခဲ့တာလေးကိုနောက်ထပ်ဗီဒီယိုလေးမှာအခွင့်အခါကြုံလို့ရှိရင်အားလုံးကိုမျှဝေခြင်းပါသေးတယ်ခင်ဗျာဒီပွဲကို28-29 Junction City ဒုတိယတက်မှာပြုလုပ်နေမှာဖြစ်တဲ့အတွက်ကြောင့်အခွင့်အခါကြုံကြရင်ထိုင်းမင်းသားတွေကိုလာရောက်ကြည့်ရှုအားပေးရင်းနဲ့ product လေးတွေကိုမီးဆန်းကြည့်ဖို့ကျွန်တော်ကဖိတ်ခေါ်ပေးရစီခင်ဗျာ29ရက်နေ့မှာလည်းထိုင်းမင်းသားတွေနဲ့အတူတူကျွန်တော်ကရှိနေမှာဖြစ်တဲ့အတွက်အားလုံးပဲလာရောက်ဖို့ဖိတ်ခေါ်ပါတယ်တွေ့ကြမယ်နော်နေ့ရှင်းတဲ့နှစ်ကိုနှစ်ရက်မှာထိုင်းရနာမည်ကြီးအမှုပညာရှင်တွေနောက်ပိုင်းတကုံလုံးအိုဆိုခန်းတို့လည်းရှိနေမှာဆိုတော့အချိန်ရလို့ရှိရင် Junction City ဒုတိယတက်မှာဒီထိုင်းပွဲတော်လေးကို Time Festival in Myanmar ဆိုတဲ့ပွဲလေးကိုလာရောက်ပြီးတော့ထိုင်းပစ္စည်းလေးတွေမီးဆန်းကြည့်ပါအောင်လို့ကျွန်တော်ဖိတ်ခေါ်ပါတယ်အားလုံးပဲကြပါပါခေါ်ပါမှာခါ